March 13, 2015, Friday, 10 a.m. Tobio educational video. Tobio educational video. That's why hamster market go stage breakdown. Blue treatment of a mess around. The other one to buy it. But I'm not going to do hamster as well. Attend an issue, Bioma. Few may be by it. 3 week or so in into a 51 grand. She are blue. I'm a man. The hamster as hamster as well. ตัวลงแค่ชื่อกาซิกันโอ้ญาเบลมาออกมาโหพี่อันญาเบลมาออกมาอนาพี่เนี่ยด้วยจังหมดยောက်ลาขึ้นไปได้จมารัวดีนาโอ้คว้ยพี่รอเพทุบไปไล่ไปได้พี่คว้ยทุบไปไล่ไปได้ไอ้นาออปเปอเรชั่นลงพี่รอง้าแยกจากมาส่วนตัวไอ้อนาญาเนี่ยตัวมายาพี่รอมายาได้ด้วยจังหมดตัวไอ้มาชื่อเนี่ยชูรุ่ยกองก็ไล่ไปได้จังหมดตัวลงแค่3แยกกาซิกันโอ้เปลี่ยนยောက်ลาขึ้นไปได้ไอ้คามาส่วนตัวพี่ ဒီအဟိုဘုံအဟိုရှိုးရီအားလုံးကျမတို့ကပြန်ပြီးတော့မှာနောက်တစ်ခါထပ်ပြီးတော့မရှုပ်ပါဘူးခါကြောင့်လဲဆိုတော့သူ့ရဲ့အဲရှိုးရိုးရှိုးရိုးရှိုးဖို့အတွက်အသားရအမလုံလောက်အတွက်စကင်နေရာမလုံလောက်အတွက်ကြောင့်မလို့ရေပြားမလုံလောက်အတွက်ကြောင့်မရှုပ်ဘဲနဲ့အဲ့ဒီမှာသူ့ရဲ့ပြည့်သွားတဲ့ရှိုးရိုးကုံလုံးကိုဖယ်ပြီးတော့ထုတ်လိုက်တယ်ပြီးတော့ကြတော့ထုတ်လိုက်တယ်အဲ့ဒီခါပြီးတော့အဲ့အ
ဒီကနေ့ကျွန်တော်တို့ရဲ့အနာကိုဖြေရှင်းပေးမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ရဲ့အနာကိုဖြေရှင်းပေးမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ရဲ့အနာကိုဖြေရှင်းပေးမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ရဲ့အနာကိုဖြေရှင်းပေးမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ရဲ့အနာကိုဖြေရှင်းပေးမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ရဲ့အနာကိုဖြေရှင်းပေးမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ရဲ့အနာကိုဖြေ
ဒီကနေ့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 
ထည့်လို့ရမယ်ဆိုတာဖြစ်ပါတယ်